Hello မင်္ဂလာပါဒီနေ့တော့ကျွန်တော်တို့ရုပ်လုပ်ငန်းတုံးပေါ့အလွယ်စားစားရင်ဒီသင်ခန်းစာပေါ့အပိုင်းနှစ်ကိုဒီနေ့ပြပြသွားမှာဖြစ်ပါတယ်ကျွန်တော်တို့ Microsoft Word နဲ့လုံးစာတွေရိုက်တဲ့နေရာမှာဘယ်လိုမျိုးရေးရလဲဆိုတဲ့အကြောင်းအရာတွေကိုဆက်ပြီးတော့ပြပြသွားမှာဖြစ်ပါတယ်ကျွန်တော်ပြပါဆုံးတော့ Microsoft Word ကိုဖွင့်ထားဖို့လိုပါတယ်ကျောင်းစာတွေမှာဖွင့်ထားပြရရှိပါတယ်เนี่ยพ่อเนี่ยลบเปล่าไล่เลยป่ะเนาะดอกุมันนี่ก็จะต้องเสียทาไว้นะเบอร์นี้อ่ะ DOC 1ဆိုပြီးတော့ပဲเสียทาဖြစ်ပါတယ်ကြောင့် base 0အနေနဲ့သိရင်လည်းဆိုရင်လည်း file ကိုစေဝင်ပြပါနဲ့ရိုက်ပြီးတော့ဆိုရင် file control s ပဲဖြစ်ဖြစ်ပေါ့เนาะ save app နဲ့ပဲဖြစ်ဖြစ်เสียทาလို့ပါတယ် file save တော့ save ပေါ့เนาะနေပြီးတော့เสียทาလို့ပါတယ်ပို့စစ်ခြင်းတဲ့နေနဲ့ဆေးလို့ရပါတယ်ကျွန်တော်ကတော့ DOC 1ဆိုပြီးတော့ပဲရိုးလေးပဲပေါ့နော်လူပြည့်တဲ့နိုင်နိုင်ပဲဆေးထားခြင်းဖြစ်ပါတယ်တော့ဒီနေ့တော့ဘယ်အစားကိုရိုက်ပြီးအောင်နမူနာပြမလဲဆိုရင်ကျွန်တော်ပေါ့နော်ရောင်းလုံငန်းလက်ဆွဲစောက်ထည့်ရပါနော်ရောင်းလုံငန်းလက်ဆွဲစောက်ထည့်ရပေါ့ရောင်းလုံငန်းလက်ဆွဲစောက်ထည့်ရတမန်ရုံးစာနမူနာပုံစံပေါ့နော်အမှန်ရုံးစာနမူနာပုံစံကိုဘလို့ရဲမလဲဆိုတော့ပြောပြတော့မှာဖြစ်ပါတယ်။အမှန်ဆိုကျွန်တော်တို့ကခေါင်းစည်းပေါ့နော်ခေါင်းစည်းရိုက်မယ်ဆိုရင်ဒါတော့ဒါတော့အရင်ဆုံးဒါ Unicode တောင်းလိုက်မယ်ပြီးရင်ဒါနောက်နဲ့ space လေးရှားလိုက်မယ်ဒါကလည်းချဲလို့ရအောင်နော်ဒါလည်းအဲ့ဦးစေဌာနဦးရောက်ဟုတ်ပြီနော်အမှတကြောင်ရိုက်လိုက်မယ်ပြီးရင်ခြေခြေအောက်ချုပ်ရေးဦးစီဌာနမန္တလေးတိုင်းပေါ့နော်လေတာစာမတ်စချောင်းမြင်းဆောင်တစ်မြင်းဆောင်လေချလိုက်အာခါရမြင်းဆောင်တစ်နှစ်ငါပေါ့ဟောတစ်နှစ်ငါဆိုနေတာဘလန်လည်းပြင်ပြနော်ကျွန်တော်တို့ပလန်ထားလိုက်လေရအောင်နော်ပလန်လေးပေါ့ကိုပြည့်စင်လို့ဖြည့်လို့ရတယ်ခဏလေးဖြည့်လို့ပလန်လေးထားလိုက်ပေါ့နော်ဒီလိုပေါ့ပြင်ကျွန်တော်ရက်ဆွဲပေါ့နော်ရက်ဆွဲဒါဆောင်တစ်ဆက်တော့ဒီနေ့ဇူလိုင်လပေါ့နော်ဇူလိုင်လအလိုက်ရခင်ရှာအလိုက်ရနော်အလုံးတွေရိုက်ပြီးသားရင်ကျွန်တော်ဟိုထပ်ပြီးနောက်တစ်ကြောင်ထပ်ရိုက်မယ်ပေါ့နော်ကျွန်တော်ဒေစာတွေကိုလက်ပေါ့နော်အလက်မို့ right ပေါ့နော်ညာဘက်မှာကျွန်တော်တို့ကထားချင်ညာဘက်မှာညီလေးပေါ့နော်ညာဘက်ခေါင်းစည်းမှာညီလေးထားချင်နော်ဒီတိုင်းအုပ်စည်းထားတာမျိုးရောင်းနေပြီရက်ဆွဲတီပေါ့နော်အောင်ရထားဖို့ဆိုရင်ကျွန်တော်တို့အရင်ဆုံးတို့အထီလို့ရင်ရိုက်လိုက်မယ်နော်တို့ဆိုတိတ်မှုရထီရလိုက်မယ်အဲ့ဒီကရင်ကျွန်တော်တို့ဒီ IOC ဌာနဝင်ရောနေပြော yes ဒီနော်အဲ့ဒီ set ပေးလိုက် flashing ပေးလိုက်ပါနော် honestly ပေးပြီးရင်ဒီမှာကျွန်တော်တို့ဒါလေးပေါ့နော်ဒါလေးကို left index လို့ပြောပါနော် left index ဒီဘောဟာလေးကိုကျွန်တော် first line index လို့ပြောတယ်ဘောဟာလေးကို first line index လို့ခေါ်ပြီးတော့အောက်ကဟာကို left index left index လို့ခေါ်တယ်ဒါလေးကိုကြတော့ right index ပေါ့နော် left index နဲ့ right index နဲ့ပေါ့နှစ်ခုရှိရမှာနှစ်ခုရှိရမှာ left index မှာအောက်ကအသုံးလေးပါတယ်ပေါ့နော်ပြီးရင်အပေါ်မှာ first line index ဆိုလို့ရှိရဒီနှစ်ခုပူးနေရကိုကျွန်တော်ဆွဲခြင်းနဲ့ဆိုရင်ဒီနှစ်ခုအပေါ်ဟာ left index first line index ရောအောက်က
အာဒီနှစ်ခုပေါင်းအောင်ကျော် hanging index လို့ပေါ့တော့ထားပါတော့ဒီနှစ်ခုပေါင်းဟာကိုဆွဲကျင်နေဆိုရင်အောက်ကအတုံးလေးပေါ့လက် index ဆိုရင်ဟာလေးအောက်ကအတုံးလေး4000တုံးလေးပေါ့မှာ4000တုံးလေးပေါ့မှာမောက်အောက်ရဲ့ခြုံလေးပေါ့နော်အောက်ရဲ့များခြုံလေးကို4000တုံးလေးပေါ့မှာတင်လိုက်ပေါ့နော်တင်လိုက်အပေါ်လည်းမြောက်စင်းနေအပေါ်ဒီဘက် hanging index လို့ပြောရတယ်အပေါ်ပိုင်းနေမြောက်စင်းနေဒီအောက်နားလေးပေါ့နော်အောက်နားလေးအောင်နာလေးရအတုံးပုံပါပဲလက်အင်တက်ပုံပါပဲနှိပ်လိုက်နှိပ်ပြီးတော့ဆွဲမယ်ပေါ့နော်အခုဆုံးပါလာမယ်ဆွဲရင် first line index ရလက်အင်တက်နောက်ဆုံးပါလာမယ်ပါတဲ့ဟာကိုကျွန်တော်တို့ကဒီဘက်ဒီဆွဲရမယ်ရက်ဆွဲဆက်နေတဲ့ဆွဲနော်ကွက်လက်ရက်ဒီအောက်ကြသွားရင်ကျွန်တော်ဆွဲမယ်ဆွဲမယ်ဆွဲမယ်ဟောကျွန်တော်တို့4ကြွကြွပေါ့နော်ထားပါတော့4.15လောက်ထားပါတော့အဲ့တော့လေးလက်မှကြော်ကြော်ပေါ့လေးလက်မှကြော်ကြော်လောက်ကျွန်တော်ရောက်သွားတယ်။ဒါပဲဖြစ်သွားပြီဆိုရင်ကျွန်တော်တို့ကဒီမှာစာချောင်းတွေကကျဲနေသေးရပေါ့ကျဲနေပြီမှသွားပြီးတော့အပေါ်အောက်ကိုတော်တော်လေးကျဲနေကြည့်လို့မလားဘူးနော်။ကြည့်လို့မလားကျွန်တော်ဘယ်မှာသွားပြင်ရမလဲဆိုတော့ပေလျောက်ကိုသွားမယ်။ပေလျောက်ကိုနှိပ်နှိပ်ပြီးတော့ဒီမှာ after ဆိုတာရှိရယ် after မှာ8PD ဖြစ်နေနော်။ 8PD ဖြစ်နေ။အဲ့တော့ကျွန်တော်တို့ကရမီ short ပြီ0ပေါ့နော်။ဒီလိုလုပ်ပြလိုက်ဇီရိုလုပ်ပြီးသွားရင်ကျွန်တော်တို့ကဟောင်းကိုပြောင်းသွားဟောင်းကိုပြောင်းသွားပြီးရင်မှ distributor ဆိုရှိတယ် distributor လို့သွားတကယ်တမ်းတော့ force justifying လို့လည်းခေါ်တယ်ပေါ့နော်အရင်တော့ဆို force justifying လို့ခေါ်တာ justifying ကိုပို့လုပ် force justifying လို့လည်းခေါ်တယ်အခုဆို distribute ပေါ့နော် distributor ဒါပါတော့အဲ့လိုခေါ်တယ်ဒါလေးကကျွန်တော်ထပ်တည်ထားတာပေါ့နော်ဒါလေးကိုမတည်ဘူးဆိုရင်ကျွန်တော်တို့ကဒီလိုမျိုးဟာလေးကဒါကျွန်တော်ဟိုရမိုးဟိုရရနေကွန်မန်းလေးတရားနေပြီးရီဘွန်လေးတရားထပ်ယူထားတာပေါ့နော်နောက်စီမှာလွယ်တကူမြင်ရတယ်ပေါ့ဘယ်စီလိုကွန်ပျူတာမှာလွယ်တကူဒါမျိုးလေးမတွေ့ခဲ့ဘူးပေါ့နော်ဒေဂီတာလေးကတော့အတူတူပဲမြားလေးဟိုဘက်ဒီဘက်မြားလေးပြတာကလည်းမှအတန်းလေးနဲ့စာချောင်းတွေကအပြည့်ဖြစ်နေပေါ့နော် distribute လဲနော်အဲ့လိုမျိုးမတွေ့ခဲ့ဘူးဆိုရင် control shift j ကိုနှိပ်မယ် control shift j ပေါ့နော် control shift control ရဲ့ shift ရဲ့ control shiftကျအဲ့လိုက်ထားတဲ့သူကလက်လိုက်ထားတဲ့သူကစာချောင်းကိုချဲပြတာမတော်ချစ်ချင်းနေပေါ့နော်ချဲပြတာမှာကျွန်တော်တို့မလို့ချင်တဲ့ဟာလေးပေါ့နော်ဒါအတိုင်းဥသိထဏမှုရရပြီအဲ့ဥသိထဏမှုရအတိုင်းဥသိထဏမှုရုံဆိုစာချောင်းရပြီပေါ့နော်ဒီထရီအောက်ချက်ဥစည်းဌာနဆိုတာလေကနည်းနည်းလေးချဲ့ပြလိုက်ပါချဲ့ပြလိုက်ဥစည်းပြပါချေချေဟုတ်ချောက်ဒီဥစည်းဌာနမစတော့မစတော့မစတော့ဆိုကျွန်တော်တို့ဘာလို့မလဲဆိုပြန်ဆက်လက်ပြီးတိုင်းရနေစပြီးရောရက်ဆွဲကြည့်စလပ်ပြင်မယ်ပြီးရင်ဒီဘက်ကိုတက်ပြန်လုပ်မယ် wifi လောက်ပေါ့ဒါတော့စမ်းသွားပြီပေါ့နော်ဒီစာကြောင်းတော့ကျွန်တော်မန်လေးတိုင်းဆိုတာကြတော့ကျွန်တော်မချဲချင်ဘူးကြဲကြီးလည်းမလို့ချင်ဘူးဒီဘယ်ဘက်ဘေးမှာပဲပေါ့လက်ပေါ့နော်ဘယ်ဘက်ဘေးမှာပဲကပ်ပြီးထားချင်တယ်ဆိုရင်ကျွန်တော်လက်ကိုပြန်ရွေးပြလိုက်ပေါ့ paragraph ကြီးက control and နှိပ်လည်းရတယ်ငင်ဂီတာလေးပေါ့နော်လက်ကလည်းနှိပ်အကြောင်းကြဒီလိုလေးထားလိုက်ပြီဆိုတာဆိုရင်စနစ်ကြတော့ရောဘယ်နေရာမှာမှတော်တော်များများကဖြစ်လို့ရဲကြလဲဆိုတော့ဒီနားလေးပေါ့နော်ဒီလိုမျိုးထားတဲ့အပေါ်ပိုင်းလေးမှာသူတော်တော်များများစာဒီစာရေးလုပ်တဲ့လူတော်တော်များများပေါ့နော်ကျွန်တော်တွေ့ဘူးတဲ့ထဲကိုပြောတာနော်ကျွန်တော်တွေ့ဘူးတဲ့ဟိုစာရေးကိုပြောတာနော်ကျွန်တော်တွေ့ဘူးတဲ့စာရေးမှာဆိုရင်တော်တော်များများမကြီးတာဒီဘက်မှာမကြီးတာများတယ်နော်ဒီဘက်စီဘက်ချမ်းလက်မှာမကြီးတာများတယ်အဲဒီဘက် right မှာလည်းမကြီးဘူးပေါ့right new ကြည့်လို့လည်းမကောင်းဘူးပေါ့နော်တခါလေးဒါကြီးကဒီဘက်ကိုပဲပေဘက်ကိုပဲကန်နေတာတော့ပေဘက်ကိုပဲအဲဖုန်းရုပ်ပေါ်ပြကြည့်ရတယ်ပေါ့နော်အဲ့လိုမျိုးလေးဖြစ်နေဆိုရင်အဓိကဒါလေးကိုတခြားတိဖို့လို့ရတယ် first line internet that internet ကိုတခါလေးပါခြင်းလက် index လို့ခေါ်တယ်အတုံးလေးနော်အတုံးလေးနဲ့ပေါ့ခြုံလေးပေါ့
ချွန်လေးကိုမရောက်ပဲနဲ့အသုံးလေးပုံမှာမောက်ရဲ့ထိတ်ချွန်လေးကိုထားပြီးတော့အိတ်ဆွဲလိုက်ရင်ဒီကောင်တစ်ခါတယ်အဲကြောင့်အစအကုန်လုံးဆွဲတော့မှဖြစ်တယ်ပေါ့နော်စလုံးကြီးရိုက်ထားပြီးသားစာရင်ပါလို့များကိုဆွဲခြင်းတဲ့နေရာကြီးဆွဲရှိလို့ရတယ်ပေါ့နော်အဆွဲမချွေးခင်တော့ကျွန်တော်ဆက်လက်ပေးဖို့လိုတော့ပေါ့ဆက်လက်ပေးကြအကုန်လုံးကိုကျွန်တော်ကထားပြီးဆက်လက်ပေးပြီးလားလို့ကိုလိုဂျင်နဲ့စာကြောင်းပဲကိုရွှေ့မှာဖြစ်တဲ့အတွက်ကိုလိုဂျင်နဲ့စာတွေကိုဆက်လက်ရင်ပေးမယ်။ပြီးရင်ကျွန်တော်ရွှေ့ရှင်လို့ရွှေ့မယ်ဒီမှာ။ကျဲလို့လည်းရအောင်အခုဆိုဒီမှာဘယ်လိုဝန်ဆောင်လုပ်ခြင်းလဲ။ကိုဖြစ်နေပြီ။အဲ့လိုမျိုးပေါ့နော်။ဒါကြီးကိုကိုကြည့်ချင်းကြည့်ကောင်းလို့ထားလို့ရတယ်။ဟောအဲ့ဒီမှာကိုဒီမှာကျွန်တော် 4.1 လောက်ထားထားတယ်ပေါ့နော်။ဒီဒီလမှာအာ 4.1 ပေါ့ထားတော့ဒီလမှာကြော်ကြော်လေးပေါ့အဲ့လိုမျိုးလေးထားပြီးတော့ justifying ရိုးရိုး justifying မဟုတ်ဘူးနော်ဒီကောင်ကဒီကောင် justifying လို့ခေါ်တာဒီကောင်ကြတော့ distribute ဖြစ်သွားတယ်ရင်းတော့ဆို for justifying လို့ခေါ်တာနော်တင်ကြတာလေးကတော့ဒီနာလေးမှာဒီနာလေးရဲ့ဘေးမှာလည်းပေါ်တာရှိတယ်ကျွန်တော်မျိုးလေးတင်ကြတာလေးနဲ့အပေါ်က ribbon လေးနဲ့ပေါ့နော်ဒါကို ribbon လို့လည်းခေါ်တယ်ထားပါအဲ့လိုမျိုးလေးအဓိကအဲ့ဒါလေးပေါ့ခေါင်းစည်းပိုင်းလေးကိုတခြားလောက်ပြီးသွားပြီဆိုရင်ကျွန်တော်တို့ကစင်ပြေပြီဂျန်နဲ့စာရိုက်တာဒီရလေးခေါင်းစည်းပိုင်းလေးကိုတခြားထားထပ်သွားပြီခေါင်းစည်းပိုင်းကိုတခြားတဏနာဒီအင်ဂျက်တွေနဲ့တခြားလောက်ပြီးလောက်တက်သွားပြီဆိုရင်အစင်ပြေသွားပြီပေါ့နော်ဂျန်နာရိုက်တာအိတ်မကတ်တော့ဒါကျွန်တော်တို့လို့ရိုက်လိုက်မယ်ပြီးရင်အန္တတချက်ခေါင်းမယ်ပေါ့နော်တို့ပြီးရင်တက်တချက်ခေါင်းတက်ချက်နှိပ်ပြီပေါ့တက်ချက်နှိပ်ပြီးသွားရင်ကျွန်တော်တို့ပို့ခြင်းနဲ့ရေးတို့နေလို့စီရောညောင်းမှာပေါ့နော်ညောင်းချရေမှုချောက်အကြိုင်းမှုချောက်ပေါ့နော်ပြီးရင်ဟိုမှာထည့်ရမယ်အချွေချွေအောက်ချောက်ရေဦးစီးဌာနပေါ့နော်ဒီမှာဆိုရင်ကျွန်တော်တည်တာနေရယ်စာချောင်းနေရအောက်ကိုလိုက်ပြီးရောလေကွာနေပေါ့အပေါ်ချောင်းနဲ့အောက်ချောင်းနဲ့ကွာနေဆိုကျွန်တော်တို့ဒီတို့အောင်နေစပြီဒီဒီဆက်လက်ပြီးလိုက်တောက်ချောင်းလုံးဆက်လက်ပြီးပြီးကျွန်တော်အရင်ဇောကလောက်ပြလို့ပေးလျက်ကိုသွားပြီးရောဒီ spacing ဆိုရင်အောက်မှာပေါ့နော် after မှာ hpd ဖြစ် hpd ကို0လောက်ပြလိုက်အဲဒါဆင်ပြေသွားလိုက်ပြီးတော့ရင်ကျွန်တော်တို့ကဒါပြီးပေါ့ဒါနေရာမှာမြို့လေးပါထည့်ခြင်းနဲ့ထည့်ပေါ့ကျွန်တော်ဒါနမူနာရိုက်ပြရတော့မထည့်တော့ဘူးဟုတ်ပါတော့ပြီးတော့ကျွန်တော်တို့အကြောင်းအရာဆိုပြီးရိုက်ကျောင်းအရာဒီပုံမှန်နှစ်ချောင်းချမယ်ပြီးရင်တစ်ချက်ခုံမယ်တစ်ချက်ခုံပြီးတော့ကျွန်တော်ရေးမဲ့အကြောင်းအရာမှာကျွန်တော်ဘိုးတင်ရမယ်အကြောင်းအရာရဲ့နောက်ကဟာရိုက်ပြီဆိုရင်အကြောင်းအရာကိုတိတာထင်ရှားရှင်းလင်းအောင်ပေါ့နော်ဘိုးတင်ပြရမယ်ဘိုးတင်ဖို့ဆိုကျွန်တော်ဟုံးမှာဟုံးမှာပေါ့ဘိုးနှိပ်လေရတယ်ကိုအာဘိုးဆိုအောင်နှိပ်လေရတယ်ကိုထောဘီကိုနှိပ်လေရတယ်စင်ပြေလို့ပေါ့နော်လွယ်လွယ်တဲ့ဟာနှိပ်ပေါ့ရောဘီကိုနှိပ်ပြီးတော့လို့ရှိရင်ကျောင်းရမှာတော့ရိုက်မယ်လေလဲလေရရှိတော့ညို့နေစီပင်သာယာစီပင်သာယာရေအောက်ချုပ်ရေးချိုရင်ကိုနေရညာတွင်ဘာသာစတော့မစတယ်ကျွန်တော်တို့ကလည်းလေးတင်တာတင်များတော့မှာစပီလေးတစ်ချက်ချလိုက်ချလိုက်အောက်ကြသွားအောက်ကြသွားရင်ကျွန်တော်တို့ဒီနားမှာမလိုချင်တာမဟုတ်ဘူးဒီလင်းနဲ့လက်လက်ဆက်ဆောင်လိုချင်တာဖြစ်တဲ့အတွက်ဒီစာချောင်းချောင်းလုံးကိုကျွန်တော်ဆက်လက်ပေးလိုက်ပါလက်ပေးပြီးသွားရင်ကျွန်တော်တို့ဒီအောက်မှာရှိတဲ့ hanging indent လို့ခေါ်ပါဘူးနော်အင်္ဂီအင်တက်လို့ပေါ်လာတဲ့အထိအောက်ကလေးကိုရွှေ့ပြပြီးတော့အဲ့အချွန်လေးပေါ့အောက်ကအချွန်လေးရဲ့ထိတ်မှာနှိပ်ပြီးတော့ကျွန်တော်ဆွဲမယ်လက်လက်ထိပေါ့နော်ဆွဲပြီးရင်လွတ်လိုက်တော့ point 5ပေါ့နော်ဒါဆိုတလက်မှပဲပေါ့ 1.5 ဟုတ်ပါ 1.5 တော့မှကျွန်တော်ကြီးလိုက်ကြီးပြီးတော့ဒီစားကကျွန်တော်ဒီဘက်မှာလွတ်နေသေးလွတ်နေသေးရင်ကျွန်တော်မလိုချင်ဘူးလွတ်နေပြေလိုချင်တာစာချောင်းပြေလိုချင် justify အောင်နေလိုက်ပေါ့နော်စပောင်းနေလိုက်တာ ਨੇ ဘာလို့ကျေတော့ဖြစ်ပါတယ် justify ရပြီပေါ့ရပြီဆိုရင်ကျွန်တော်တို့ကတင်တက်ရမယ်ပေါ့
ေးဆွတ်ခံထားပြီးရေးပေါ့နော်အဲ့တော့ဒီလောက်ပဲပေါ့ကျောင်းရအလောက်ပဲပေါ့နော်ပြီးရင်ရောဆက်ရမယ်ဆက်ရတဲ့အချိန်ကျရောဘိုးတွေဖြုတ်မယ်ကျောင်းရပြီးရင်းညွှန်းချက်တွေပါထည့်ခြင်းထည့်မယ်ဒီမှာတော့ထည့်ပြလိုက်ညွှန်းချက်လေးရိုက်လို့စဉ်းပြရည်ညညချက်နဲ့အကြောင်းအရာနဲ့ညီညောင်ကရေမှာတစ်ချက်သွေးချမယ်ညောညောမှာတက်သွေးချမယ်ညောလို့ရိုက်ပြီးတော့ပြင်ချက်ပေါ့နော်ညင်ချက်ပုံမှန်ချပြင်တက်တစ်ချက်ခွန်အဲ့မှာဘိုးတင်ကြအောင်လို့ကိုရိုက်ရှင်နဲ့ညွှန်းချင်တဲ့စာထည့်လို့ရလူကြီးမင်းဌာနကြီးအဲ့တော့လူကြီးမင်းဌာနကြီးကိုလည်းရေးလို့ရတယ်အောင်မစီပင်တရားရေးဦးစီးဌာနကြီးဒါမှမဟုတ်ထွေထွေစီဗင်သာရေးဦးစီးဌာနဒါမှမဟုတ်ရင်အထွေထွေအဥချော်ရေးဦးစီးဌာနဤပေါ့နော်အနေနဲ့ရက်ဆွဲပါအောင်နော်ဗေမျိုးဤပေါ့ဒရီဥစီးဌာနဗေမျိုးဤအနေနဲ့ရက်ဆွဲပါအောင်နော်17ရက်တရ6လ2023နော်ရက်ဆွဲပါစာမှတ်စချောင်းရင်သာစတိရင်သာအာခရရင်သာဘာသာကွန်ပျူတာရလိုက်မယ်တင်ငါနှစ်တိတော့မှတ်ဒီရိုက်ပြီးသွားပြီဆိုရင်ကျွန်တော်ရပြီပေါ့နော်ပြီးတော့ကျွန်တော်တို့ဆက်ပြီးတော့ဒီမှာကြည့်လို့တော့မကောင်းသေးဘူးဒီမှာအပေါ်ကတိုးအောက်ကဟာနဲ့ဒီအကြောင်းအရာကြီးရွှေ့ချက်တွေကန့်နေသေးတယ်အဲ့ဒါချားလွယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဆက်ရမယ်စာထည့်ရမယ်တက်ပေါ့နော်အမှတော့ထက်အဲဒီမှာကျွန်တော်တို့လာပြီကျွန်တော်အပေါ်မှာ inter hanging inter ကိုဒီကိုပို့ထားရဲ့ဆိုတော့ကျွန်တော်တက်ခုံလိုက်ရင်ဒလမကွဲတော့ auto တက်ကသွားရတယ်ကျွန်တော်တို့လိုချင်တာ wifi လောက်ပဲလိုချင်တာ wifi လောက်ပဲလိုချင်တာပေါ့နော် wifi လောက်ပဲလိုချင်တာဖြစ်တဲ့အတွက်အဲဒီဟာကိုပြန်ပြီးနှိပ်မယ်ပြန်နှိပ်ပြန်ရွှေ့မယ်အစတည်းပြန်ရွှေ့ထားလိုက်ဖာဆိုင်အင်တာအောက်ကိုရောက်တယ်ပြန်ရွှေ့လိုက်မယ်ဟန်ကင်းအင်တာကိုရွှေ့ပြီးသွားမယ်ရွှေ့ပြီးသွားရင်ကျွန်တော်ဒီမှာ wifi ပဲချတော့တယ် wifi ပဲချရဲဆိုကျွန်တော်ရပြီစားရိုက်မယ်ပေါ့အထက်ရေညောဘာစားရောက်ဘာညာပေါ့ကြာတော့ပါတော့ကြိုက်ရိုက်မယ်ပေါ့အများကြီးညောဘာစားရပါအာဒါဘာဖြစ်တယ်ညာဖြစ်တယ်ပေါ့နော်အဲ့တော့မဆန်တော့အောက်ကြသွားမဆန်တော့အောက်ကြသွားနေတာပါစွေလေးတစ်ချက်ချပြလိုက်ဆိုအရာဘာဖြစ်တယ်ညာဖြစ်တယ်ပေါ့ကြာရလိုက်မယ်ပေါ့တက်ပြီးသွားရင်ပြီးပြီအိုက်တက်ပြီးပြီပေါ့အိုက်တက်ပြီးပြီပုံမှန်ချပုံမှန်ချလိုက်အဲတကူပြောချင်တာပေါ့ကျွန်တော်တို့ဒီမှာဒါတွေကိုချားမှာပေါ့နော်ဒီတို့အောက်ကဒီညွန်းနဲ့လူနဲ့ဒီအောက်ကထွေထွေဥချိုစီဌာနအောက်ကအကြောင်းအရာနဲ့ချားမှာဖြစ်တဲ့အတွက်အထွေထွေဥချိုစီဌာနမှာကာစာချားလည်းရတယ်ဒါမှမဟုတ်အကြောင်းအရာစာကြောင်းမှာကာစာချလည်းရတယ်ပိုအဆင်ပြေလို့ကာစာချပြီးရောကာစာချရမှာမူတည်ပြီးကျွန်တော်ပေးကာစာချထားတဲ့နေရာမှာမူတည်ပြီးရောပေးလျောက်ကိုသွားပေးလျောက်မှာကိုချားချင်တာကဒီဘောကအောက်ကစာကြောင်းနဲ့ charge နေတာဆို after မှာတော့ဒီမှာသွားနှိပ်လိုက်စနေလောက်ထားလိုက်ဒါမှမဟုတ်ရင်ကိုကဒီအကြောင်းအရာမှာ charge တာဆိုပုံမှာစနေလောက်ထားလိုက်နော်ပုံမှာကတော့30လောက်ပဲရှိပါတယ်တော့ဒီမှာတော့စနေပေါ့နော်ဒါတော့ default ရဆိုရင်တော့30လောက်ပဲရှိပြီမဲ့တွဲ PD ပေါ့တွဲ PD ထားလိုက် PD ညဉ့်ချက်နေတဲ့အောက်ကစာပိုင်းနဲ့လေလက်ပြည်တော့ထားလိုက်။အဲဆိုကြည့်လို့ကောင်းပါပြီနော်။တိုင်းစီဌာနဝင်ရောကလည်းတွေ့နေတူပြသွားပြီ။တို့ပြင်ညိုင်းမှုကြောင့်ပြင်ထွေထွေဆိုတာပြီးရင်တို့ဒီရှားမဲ့အောက်ကအကြောင်းရတဲ့အတွဲပီတီချထားတယ်။ပြီးရင်ဟိုအကြောင်းရနေညချနေရတဲ့အတွဲပီတီချထားတယ်။ညချနေအောက်ကစာပိုင်းတွေကလည်းအတွဲပီတီချထားတယ်ပေါ့နော်။ပြီးတော့အဲကြောင်းအပိုင်းနှစ်ပေါ့နော်။အပိုင်းနှစ်ဆက်ရမယ်ပေါ့ဗျာ။အပိုင်းနှစ်ပန်းညာဘာကြောင့်ပေါ့။ဟုတ်ပါတော့အပလီကေးရှင်းကောဘိုင်းနေဆောင်းပါ
နော်မဆိုင်တော့အော်ဒီလိုဖြစ်လာတယ်ဆိုစပရစ်တစ်ချက်ချပါဒါအပိုင်းနေရိုက်ပြီးတော့အဲ့ပုံမှာချမယ်ပုံမှာချပြန်ဗိုက်တော့ပေါ့နော်ဗိုက်တော့တော့ဖြစ်ပါရွေးဘာညာပေါ့ဗျာတော့ဖြစ်ပါရွေးပြီးတော့ဘာညာဘာညာလိုက်လိုက်အောင်ဒီစချာနော်ရိုက်ရိုက်ပြီအဲ့ပြီးသွားပြီပေါ့ကြောင်းကြားအပါဒီပါဖြစ်တယ်တင်ပြအပါဒီဟိုမျိုးပဲပြည်ရေပေါ့သုံးတက်ပြည်ပြီးသွားရင်ဟောပုံမှန်လေးချတော့နော်ပုံမှန်လေးချပြီးသွားပြီဆိုရင်တော့ကျွန်တော်တို့အနာခေါက်မယ်ပေါ့နော်အနာတစ်ချက်ခေါက်အနာတစ်ချက်ခေါက်ပြီးတော့ဒီလက်မှတ်ထိုးမှာဖြစ်တဲ့အတွက်ပေါ့လက်မှတ်ထိုးလို့ရအောင်ကျွန်တော်နေရာချမ်းမယ်ပေါ့ကျိုးရုံးနေရတော့ရိုက်ထည့်တာလည်းရှိတယ်ပေါ့နော်အဲ့မှာတော့ရိုက်ထည့်တာလည်းရိုက်ထည့်တာရိုက်ထည့်ရဲဆိုရင်ဒီနားမှာဥက္ကရာတို့ဦးစီးမှုတို့ပါညာရိုက်ထည့်မယ်တချို့ကြောင့်လည်းရိုက်ထည့်တယ်မထည့်ဘူးသတိတုံးကော့ထူလိုက်တယ်သတိတုံးဒီနားမှာသတိတုံးထုတ်ဖို့နေရာချန်ထားတယ်နံပါတ်ထိုးဖို့ရယ်သတိတုံးအိတ်ဖို့နေရာချန်ထားချန်ထားပြီးရင်ဆက်ရည်လို့ရပါတော့ဒီမှာတော့ကျွန်တော်ကနံပါတ်ထိုးလို့ရအောင်ရေးပြလိုက်ပေါ့နော်ရေးပြရင်လည်းအဲ့လိုပဲအတူတူပဲဟာဆမ်ဆမ်မှာဆိုက်ရလိုက်ပေါ့နော်အန်ဘူဇီဘူဇာဆီဘူဘူဇာဟာကိုဥထင်ထားပါသူတန်ဘူဇီအဲ့လိုလေးပေါ့နော်အဲ့လိုလေးရိုက်ပြလိုက်အခုလက်မလေးကိုထိုးမယ်စိတ်တုံးလက်ထိုးရအောင်အဲကျွန်တော်ဒါလေးကိုရွှေ့မှာမရွှေ့ခင်ကျွန်တော်တို့အောက်ကမှာမိတ်တူတွေပါရေးထဲဥပါဖြစ်တယ်မိတ်တူကိုပါရှာပါတယ်လိုက်မိတ်တူကိုနော်ပါရပါညာပေါ့လက်ခံပေါ့ဟောတော့လက်ခံစားပေါ့ဒီအဲ့မှာကျွန်တော်ဒီဟာလေးနှစ်ခုဒီတိုင်းစီမှုနဲ့ဥထင်ဒူတိုင်းစီမှုဆိုရာလေးကိုဒီဘက်ကိုရှေ့မယ်ဆိုရင်ကျွန်တော်ညာဘက်ကိုပေါ့နော်ညာဘက်ကိုကတ်ချင်တာဆိုရင်အစောပိုင်းအစမှာခေါင်းကြီးမှာလောက်ခက်လို့ပဲလက်အင်းတက်ပြီးလက်အင်းတက်လို့ဆိုတာကြောင့်လေးပေါ်တဲ့နေရာမှာပေါ်လာရင်အဲ့ဒီအသုံးလေးပုံပါပဲလေးအောင်သုံးလေးပုံပါပဲနှိမ့်နှိမ့်ပြီးရှေ့မယ်ရှေ့ပြီးရောက်လို့ရတဲ့ခြေလေးရှေ့မယ်ရှေ့ပြီးတော့ကျွန်တော်တို့ကဘာလုံးလိုက်မလဲဆိုတော့ဟုတ်တော့ပြီစင်တာရွေးလိုက်မယ်ပါလာရမှာပေါ့နော်စင်တာရွေးလိုက်မယ်အဲ့မှာသူကစာချောင်းညီသွားမှာစင်တာရွေးလိုက်မယ်စင်တာရွေးလိုက်မယ်ဆိုတော့ channel အောင်တယ်စင်တာပြတ်သွားရင်အကြောင်းတော့ဟောဒီမှာလက်မှတ်ထိုးပေါ့ဟောမိတ်တူကဒါပဲပေါ့အဲ့လောက်ဆိုရင်ပေါ့နော်ဒါတမန်ရုံးစာရိုက်တဲ့ဒီပေါ့အဲ့လောက်ဆိုရင်ကျွန်တော်တို့တမန်ရုံးစာရိုက်တာအဆင်ပြေပါတယ်ဒါတမန်ရုံးစာတစ်စောင်းရိုက်ပြအောင်ပေါ့နော်တော်များများတော့တမန်ရုံးစာရိုက်တာများပါတယ်တမန်ရုံးစာရေးမှာပါကျွန်တော်တို့အပေါ်ကနေပြီးတော့တစ်ခါလေးရှိရပေါ့နော်အကြောင်းရိုက်ပြအောင်ဒါကတော့တမန်ရုံးစာပုံစံအပြည့်ပြည့်စုံပါပြီပြီးရင်အောက်ကို copy ပို့လိုက်မယ် copy ကိုပြန်ကျွန်တော်နောက်တစ်ခုထပ်ပြလိုက်ဒါလေးကိုနောက်စာရေးတစ်ခါလုတ်ပြီးသွားရင်ဆိုရင်နော်နှစ်ခါသုံးခါကြာရင်ပြန်ညှိနေတာမလို့ကျွန်တော် copy ကိုပြန်ရအောင်ဒီစာလက်ဆောင်ကိုကျွန်တော် format ချပြီးသွားပြီဆိုရင်နောက်စာရေးကြရင်ဒီစာဝဲ copy ကိုလိုက် copy လုပ် slash baby copy လုပ်လုပ်ပြီးသွားရင်ပါကျွန်တော်တို့ကနောက်စာမျက်နှာတစ်မျက်နှာယူလိုက် insert နေပြီးတော့ blank page ဆိုရှိတယ် blank page ဆိုယူလိုက် blank page ဆိုအစ်တင်မှာကျွန်တော်တို့က group page နေလည်းရတယ်ပုံတော်ပြီး page နေလည်းရတယ်နော် group page နေလည်းရတယ်ပုံတော်ပြီး page နေလည်းရတယ်ယူလိုက်ကျွန်တော်ဆိုစာမျက်နှာ2ပေါ့ဘုကစာမျက်နှာ1ပေါ့နော်ဘုကစာမျက်နှာ2အဲ့ပါဆိုဘလိုမျိုးလေးကျွန်တော်လာတဲ့တော့ဒီရုပ်စာတွေကိုအပေါ်မှာအကျွန်တော်ဒီမှာဆိုရင် ID enter ကိုအစားကိုပြန်သွားလိုက်မယ်ပေါ့နော်ပြန်သွားပြီးတော့စင်တာယူထားလိုက်စင်တာယူပြီးသားလိုက်ကျွန်တော် contact တို့အတွင်းရေးတို့ကြိုက်တာထည့်ပေါ့နော် contact အားမို့ရင်ဉာဏ်ဆောင်အတွင်းရေးတို့အားပါတော့ထည့်ချင်တာထည့်လို့ရပြီအဲ့ဒီတော့ကျွန်တော်တို့အဲ့ဒီစာချောင်းတွေကိုအပေါ်ကနေအောင်းနေတဲ့နည်းတွေအချင်းပေးလျောက်ကိုသွားပြီးတော့ဒီမှာလေးချားလိုက်ပေါ့နော်ချားအ
အောက်မှာလည်းအလိုပဲဟိုအောက်ဆုံးရဆာကျောင်းရအောက်ဆုံးသွားဆာကျောင်းရအောက်ဆုံးရောက်ရင်ဒီတချောင်းကြီးရိုက်ပေါ့နော်လိုက်ပြီးသွားရင်ခဏဟာ copy ခုလိုက်လည်းရတယ်ပေါ့နော်ဒီဆာကျောင်း copy ခုလိုက်လည်းအဆင်ပြေ copy နဲ့ session page copy နဲ့ဝင်နေပြီးတော့ဒီမှာဆက်ဆက်ဒီတင်ရေးတော့ထည့်လိုက်အဲ့လိုမျိုးပေါ့ကန့်တထည့်မလားတင်ရေးချက်မလားထည့်တာထည့်ပေါ့ဗျာကျန်တာချက်ပြီးဟိုလာမလှုပ်ဝဲတို့ဘာညာပေါ့နော်ထိတ်တန်းလှုပ်ဝဲတို့အဲ့လိုမျိုးပေါ့စာတွေကိုတိုက်တာတွေချက်တိုက်တဲ့ခေါင်းစည်းချက်ချက်အောက်လက်ချက်ချက်လက်ချက်ထည့်ပြီးရင်ရိုးစာပေါ့နော်တာမန်ရိုးစာရိုးစာပုံမှာဖြစ်တယ်အဲ့လိုမျိုးလေးရိုက်ပြီးတော့ကျွန်တော်တို့ပြီးရင် print ထုတ်မယ်ပေါ့ဗျာဟောပို့တော့ရင်းတဲ့ပုံစံရပြီ format စိတ်တိုင်းကြပြီဒါကြီးလည်း editing လုပ်ပြီးသွားပြီပေါ့တခြား pro တွေပါဖတ်ပြီးသွားပြီတခြားလုပ်ပြီးအလုံးပေါင်းလေးပါလေအစားအနိုင်မရှိအောင်ရောက်ပြီးသွားပြီဆိုရင်ကျွန်တော် print ထုတ်အောင် print ထုတ်တာလည်းပါတယ် control p နှိပ်လိုက် control p ပေါ့နော် control p ကိုနှိပ်လိုက်ပြန်အောင်ရောက်ပါအာ control ရှင်တဲ့ printer ရွေးထုတ်ရှင်တဲ့ဆိုရက်ဒီမှာမြင်ရမယ်ပေါ့နော်အဲ့လိုမျိုးပေါ့အဲ့တော့ user ကျွန်တော်ရိုက်ထားတာဒါမှစာမျက်နှာနော်ဘာမှမပါဘူးဒါမျိုးစာတွေရိုက်တာများတယ်နော်ပြန်အောက်မှာဒီမှာအတွင်းရေးတွေကတ်တာတွေထည့်ထားရစာနာမည်လာရှိရပေါ့ကိုလို့ရှင်တဲ့စာရွက်ကိုရွေးပြီးထုတ်လိုက်အောင်မယ်ဒီမှာနာမည်လာရိုက်ချက်ထုတ်နဲ့လိုချင်တာလည်းဒီမှာနဲ့လိုချင်တာလည်းထည့်ချော့ရအောင်မယ်ဘာမှမခက်ပါဘူးနော်အဲ့တော့လွယ်ပါတယ်ဒါကြောင့်ပြန်သွားလိုက်မယ်ဖိုင်အောင်နှိပ်ပြီးလည်းတော့လို့ရတယ်နော် print ထုတ်တာဖိုင်အောင်နှိပ်ပြီး print မှာနှိပ်လိုက်တဲ့အတူတူပါပဲအောင်ထုတ်ရှင်တဲ့ပြီးထုတ်လိုက်အောင်ပါပဲ။ဒီကြောင်တော့ရှိရဲ့တို့ဒါမျိုးနေရပါတော့။ဒီတစိဒီညလူရတူရဲ့နာမည်ဒီရတူရဲ့နာမည်ဒီမရေးဘူးပေါ့နော်။မရေးဘူးဒီနားမှာပလန်ထားလိုက်ထားပြီးတော့တစိလုံးကြီးထုတ်ပြီးအောင်တစိလုံးနှိပ်ပြီးအောင်ပါပေါ့နော်။ဘယ်မှာလက်မှတ်ထုတ်လဲ။အဲ့လိုမျိုးဆိုရင်ကျွန်တော်တကယ်လေးဒါမျိုးလည်းမထည့်ဘဲနဲ့ပေါ့နော်။တကယ်လေးမှာအန်တာခောက်ပြီးတော့လေဒီအပေါ်နဲ့အောင်းနဲ့မိတူနဲ့ဘွားစာကြောင်းအဆုံးစာကြောင်းနဲ့ပေါ့နော်ကျွန်တော်တို့ချဲ့ထားပြီးလိုက်ချဲ့ထားပြီးထုတ်လိုက်အဆင်ပြေပါတယ်အဲဒီလောက်ဆိုရင်ကျွန်တော်တို့တမန်ရုံးစာရိုက်တာအဆင်ပြေမယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါစို့